alo me mingla ba youtube mesh ti ye facebook ne youtube channel ga ni chu so ba le so lo aku jano pyo chin da ba le so lo di letter orange juice mi ya jano bi ya ma taw lo orange juice so ba le so lo manchester united ka jadon sancho ye a pyaung chwe ko tru ga sa pi lo tia win kan lan lai de tru kan lan da ka euro tan 80 jo ne kan lan lai de tru pi ga de ya pai ne ne ga sancho ye a pyaung chwe jano alo me ti de dilo chi ne ma euro tan 80 ha okay nine la so de chi ni ni chi ni de chi ma united ka kan lan mu ha lo byaw me to to le ko da interesting phit de bo ya da ba me aku lo lo se sin da ji de ka borussia dortmund ba byaw le so july la ma naw so da jadon sancho ko kan lan ya me lo byaw tha de july ma mo ma kho yin kho lo ma ya do lo byaw tha de chi ma let shi ni tha ya jadon sancho ye a pyaung shwe ko chuno chi de ka ma manchester united ka tya win officially 85 euro ba win chin law le kan lan lite da borussia dortmund ka chichi nyin lite borussia dortmund ka tru euro a ne so 90 ne 95 lo chin ne pi de ka ai 90 95 ma ma ai payment structure ko ဘယ်လိုပြောမလဲသူတို့ဘက်ကတို့တိတိကျကျသူတို့ချမှတ်ထားတဲ့ structure တိုင်းသွားပြောချင်တာက payment structure မှာပါပါလဲဆိုတော့3နှစ်2နှစ်1နှစ်ဒါဒီပတ်စံတန်90ပဲထားပါတော့တန်90ကိုပထမနှစ်မှာတန်50ပေးဒုတိယနှစ်မှာတန်30ပေးတတိယနှစ်မှာ10တန်းအဲ့လို something ပုံစံ structure မျိုးပြအဲ့လိုပုံစံ structure မျိုးသူတို့ကလိုချင်တယ်ဆိုတော့ Dortmund ဘက်ကကြည့်တဲ့အခါဒီလိုဆိုလိုချင်တယ်လို့တောင်းဆိုတဲ့အခါ Jadon Sancho ရဲ့အပြောင်းအရွှေ့အတွက် Manchester United ရဲ့ပထမချိန်မှာရင်းပယ်ခံရတယ်ဒါပြီးခဲ့တဲ့နှစ်တုန်းကလည်း Borussia Dortmund ကံလန်းသမားကိုဒါ Borussia Dortmund က United ကံလန်းသမားကိုယင်းထားလဲဆိုထပ်ပြီးတော့ယင်းထားတယ်ဆိုတော့ဒါကိုကြည့်ချင်းအဖြစ် Jadon Sancho ဟာ Manchester United တို့အတကယ်ကိုခက်ခဲခေါ်ရတဲ့အကြောင်းရှိပဲ Dortmund ဘက်ကအခုသူတို့တောင်းထားတဲ့ structure ကရှင်းရှင်းလေးဗျာဒီ Euro 90လိုချင်တယ်အဲ့တန်90ကိုဒါအပိုစုချင်းငွေတွေကဘာမှမလိုချင်ဘူးအပြည့်အဝလိုချင်တယ်Manchester United က80ပတ်ဝန်းကျင်ကံလန်ထားတယ်ဆိုတော့20กว่าတယ်ငင်းထားတယ်ဆိုတော့ဒါတို့ထုံးစံနိုင်ပြဒါဘယ်လိုလဲဆိုဘလုံးကြောင်းရွှေ့တွေရဲ့တဘာဝဘာလဲဆိုတော့စသချင်းတန်းတရာကံလန်မဲ့အတင်းကိုတန်းတရာလို့ပြောလို့ရှိရင်တန်းတရာဘယ်တော့မှကံမလန်ကြတန်း60လောက်နဲ့စကံလန်ပြီးရင်တန်း80တူးမယ်တန်း80တူးမယ်အစစ်စစ်သွားမှာပေါ့ဆိုတော့စလာတွေကတန်းတရာဆိုသူတို့ကတန်းညင်းလိုက်လို့ရှိရင်120 130ဖြစ်သွားတယ်ဒါက transfer လောကရဲ့ဒီဒီကံလန်ပုံကံလန်ဒီဘစ်လုတ်တဲ့အခါတစ်ခါကငင်းနဲ့ငင်းလေးညတာရှိတာပေါ့ဆိုတော့ဒီပြောင်းရွှေ့မှာ Manchester United ငင်းခံရလို့ပြက်သွားပြီဆိုတော့မပြက်ဘူးဒါသူတို့လိုချင်တာက Euro 90တန်90ဟိုမှာက90မှာတော့အပြည့်ဝလိုချင်တာအပိုစုချင်းတွေကဘာမှမလိုချင်ဘူးဆိုတော့တန်90ပေးရမယ်အဲ့တန်90မှာပေးရမယ် payment structure ကိုခါပါတော့၄နှစ် project ဆိုရင်၄နှစ်ပေးရမယ်ဆိုရင်တန်ပထမနှစ်ကတန်40ကျန်တဲ့တန်60ကို20 20ကျန်တဲ့တန်50ကို20 20 10ပေါ့ဗျာ something like that ဒီဟို instrument ပုံစံမျိုးဗျာဆိုတော့ကျွန်တော်တို့မြန်မာနိုင်ငံပြည်သက်တွေတော်များမသိကြတာဘလုံးအပြောင်းရွှေ့တော်တော်များများပါအပြောင်းရွှေ့ကြီးတွေအားလုံးကို structure နဲ့တွားတာ instrument နဲ့တွားကြတာအခု united က harry maguire ကိုခေါ်ထားတာကတန်80တကယ်တမ်းပေးရတာကတန်40လောက်ပဲအရင်ပေးရတယ်ကျန်တာတွေကိုအရေးကြ4နှစ်ဆို4နှစ်3နှစ်ဆို3နှစ် structure နဲ့တွားတာဆိုတော့အ Jadon Sancho ရဲ့အပြောင်းရွှေ့ကလေ Dortmund ကသူတို့ချမဲ့တဲ့ structure တိုင်းတွားမယ် Manchester United ကဒီလိုဒီလိုကျွန်တော်ပေးမယ်ဆိုတာမလိုချင်ဘူးသူတို့သူတို့က structure ချပေးမယ်ကျွန်တော်တို့ကိုစသချင်းမှာတန်80တန်90မှာထားပါတော့ခုမှပြောရအောင်တန်50ရင်ပေးကျန်တဲ့တန်40ကိုဟိုတစ်နှစ်ကို10တန်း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 ပေါ့10တန်း10တန်း10တန်းပေါ့အဲဆိုတော့ဟာဝါရီဝါရီအဲ့နှစ်ကို10နှစ်10နှစ်လေးနှစ်ပြီးတော့တူတင်5နှစ်ပုံစံမျိုးဒါလိုမျိုးတွားကြည့်ဒါသူတို့ဘက်ကတောင်းဆိုထားတဲ့အကြောင်းကိုဒါလက်ရှိမှာ Jadon Sancho ရဲ့အပြောင်းအရွှေ့ကဒီလိုဖြစ်နေတယ်ကစားမကပုံကိုရေးဆိုင်ရာသဘောတူလာပါပြီဆေးဆစ်ဖို့ကိုလည်း OK နေပြီ ready ဖြစ်နေပြီလောက်ခလာစာတောင်းရွှေ့ကြည့်တောင်းရွှေ့ကြည့်ကလွယ်ရင်လောက်ခလာစာလည်းသဘောတူပြီ personal agreement တွေဒီဒီလည်းအားလုံးသဘောတူတာပြီအပေါ်စုချေးရမယ်ပေါင်းနေလာစာတွေဒီ contract ကအစား OK သွားပြီဒါပေမဲ့ကျွန်တော်အရေးကြီးတဲ့ Borussia Dortmund ရဲ့တောင်းရွှေ့ကြည့်ရဲ့အဆက်ဖြစ်မှုကိုလိုနေတယ်ဆိုတော့ United အနေနဲ့ဒုတိယအခြေခံလိုက်ရမယ်ဒါကန်လန့်ဖို့လည်းရှိတယ်ဒါပေမဲ့ July နောက်ဆုံးထားပြီးကန်ရမယ်ဒါကလက်ရှိအနေထားပေါ့ဆိုတော့ Manchester United အတွက် Jadon Sancho ဟာနံပါတ်1ဖြစ်တဲ့ချိန်ကိုဒီနေ့က Real Madrid က
တို့ရဲ့နောက်ခံလူဒါ Rafael Varane ရဲ့ပြောင်းရွှေ့ခြင်းကိုထုတ်ပြန်ကြေညာလိုက်တယ်။တနည်းစပယ်ချန်တော့တဲ့အချိန်မှာ Varane ကစာချုပ်တိချုပ်ဖို့မသေးကြတဲ့အချိန် Rafael Varane ကိုသူကဘာပြောလဲဆိုတော့ဒီပြောင်းရွှေ့ခြင်းကို Euro 90,000ကျားပေးရင်ခေါ်နိုင်တယ်လို့ပြောထားတယ်။90,000နဲ့လည်း okay နိုင်လို့90,000လောက်ထိဖြစ်သွားနိုင်တယ်။ဒီနေရာမှာတခြားအပြောင်းလဲတွေရှိသေးတယ်။ဒါပေမဲ့ United ကအခုလောလောဆယ်အပြောင်းရွှေ့တယ်မှာဒီနှစ်ခုကိုလေးလေးလေးအားထည့်ပြီးတော့လုပ်နေတယ်။သူပြင် Euro ပြိုင်ပွဲမတိုင်ခင်မှာလည်းအပြီးဖြတ်မယ်ပေါ့သဘောမျိုးပြ။ဒါ Manchester United အလုပ်နေတဲ့သဘော။ဆိုတော့ပြိတ်သက်တည်ဘလို့မြင်လဲ။ဒါလက်ရှိမှာကျွန်တော်ကဒီအီတလီနိုင်ငံ Rome ကိုရောက်နေတာပေါ့။ဒါ Rome ကကျွန်တော်ဟိုဘက်ချမ်းမှာ Vatican ရှိတယ်။ဒါ Vatican ကိုကျွန်တော်ကြိုးပေးထားတာပေါ့။ကြိုးပေးတာမို့ကျွန်တော်ရဲ့မြင်ချင်းနဲ့မှာ Vatican ရှိတယ်။အရှိမလူတွေရှိတော့ကျွန်တော်ကမ္ဘာရိုက်ဖို့လည်းခက်တယ်။ဒါပေမဲ့ကျွန်တော်ပြောင်းမြင်လည်းရိုက်ထား။ဒါကျွန်တော် latest အပြောင်းရွှေ့အကြောင်းလေးနဲ့စိတ်ဝင်စားကြတဲ့အကြောင်း။နောက်တစ်ခုကသူတို့ကြကြကျွန်တော်တို့ UK ကနေဥရောပကိုသွားတဲ့အခါ EU နိုင်ငံတော်တော်များများနိုင်ငံကြီးတွေအားလုံးပါကျွန်တော်တို့ရဲ့ data ဒီ internet ကအစား minute phone အားလုံးဟာတရားမှမပေးရဘူး EU မှာ agreement ရှိတဲ့အတွက်ကြောင့်ဒါပေမဲ့ EU မဟုတ်တဲ့နိုင်ငံတွေကိုခေါ်ရင်တော့တစ်မိနစ်ကိုတစ်ပေါင်၁၀ charge လုပ်လို့ကျွန်တော်တို့ပြောထားတယ်ဆိုတော့ဒါကျွန်တော်တို့တော့ internet ဝယ်စရာမလိုဘူးဒါကျွန်တော်က unlimited internet ရထားတဲ့အတွက်ဆိုတော့တိတ်အာရုံတော့ဆက်မလိုဘူးဒါလက်ရှိနေထားဖို့ဒါ Jadon Sancho အပြောင်းရွှေ့နောက် Rafael Varane အပြောင်းရွှေ့ပေါ့ပြိတ်သက်တည်နေဘလို့လဲဟိုဒီနေ့ကဒီ Christian Romero ဆိုရင်အာဂျင်တီးနားနဲ့ပေါ်မှာဘိုးသွင်းတယ်ဒါသူလဲကောင်းတာပဲဒီကြားထဲမှာဒီ Far Torres လဲကောင်းတာပဲနောက် Kunde လဲကောင်းတာပဲဒါ Hurricane ရဲ့အပြောင်းအရွှေ့ကတော့ United ကနည်းနည်းလေးနေနေတယ်ဒါလက်ရှိအနေထားပေါ်ပြေးသက်ဒီဘလူးမြင်လဲဒါကျွန်တော်ကတော့ Sancho ရဲ့အပြောင်းအရွှေ့ကတော့ငင်းပါပဲသူတို့90အထိမရရောက်ရင်းမှာ90ရောက်တော့မှသူတို့ရက်မှာ Agreement ရမှာ Maybe 85လောက်နဲ့ကိုခရီးမှဖြစ်မှာဒါပေမဲ့ဒေါ်မန်ကကောင်းပါလေ။အပေးဦးဆိုမပေးဦးပဲ။အယူနိုက်တက်ကလည်းမရရအောင်စစ်နေ။စစ်တဲ့သူနဲ့ဈေးရောက်တဲ့သူနဲ့ဈေးဝယ်သူကတော့နှိမ့်နေတာပေါ့ဗျာ။ဒါလက်ရှိနေထားဖို့ဒါပြေးသက်ပြီးဘယ်လိုမြင်ကြလဲ။ဒါကိုယ့်ရဲ့အမြင်လေးတွေကိုဒါကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါ။ဒါကျွန်တော်စီစဉ်ကဒီဘယ်လိုပြောမလဲ။ဒီ Rome ကနေပေါ့အီတလီနိုင်ငံ Roma မြို့ကနေဒါမြို့လေကောင်ဖြစ်တဲ့ Vatican City ရဲ့ရှိနာလီကနေကျွန်တော်တင်ဆက်ပြီးတာပေါ့ပြိတ္တတွေနဲ့အားပေးကြတဲ့အားလုံးကိုချီးကျူးတင်ပါတယ်ဒီနေ့ပဲကျွန်တော် Rome ကိုရောက်တာပါပထမဆုံးရောက်တဲ့နေရာပဲညာဘက်မှာတောက်လျှောက်မိုးရွာနေလို့ခိုးလေးနေပေါ့အားလုံးကိုချီးကျူးတင်နော်ကြီးတို့ဘုံအောင်ရမြည်